ဒီမော့ဆုံမျိုးနဲ့ကုန်းသာကြေးရွာသေစုလေရွာနဲ့ကြောက်စက်ကံဘက်ကိုမတ်လ9ရက်နေ့မှာလဲစစ်ကောင်စီဘက်ကအင်အားအလုံးရင်သုံးပြီးထိုးစစ်ဆင်နေတာကြောင့်တိုက်ပွဲတွေပြင်းပြင်းထန်ထန်ဖြစ်နေတယ်လို့ဒီမော့ဆုံမျိုးနဲ့ပြည်သူ့ကာကွယ်ရေးတပ်ပြောရေးဆိုခွင့်ရှိသူကမြန်မာနောင်းကိုပြောပါတယ်။မတ်လ6ရက်နေ့ကထိုးစစ်ဆင်ရမှာစစ်ကောင်စီဘက်ကအသေးပြောက်များခဲ့တာကြောင့်ဒီနေ့မှာလဲလက်နက်ကြီးပစ်ကူတွေတိုက်လင်းပစ်ကူတွေသုံးပြီးထပ်မံထိုးစစ်ဆင်နေတာဖြစ်တယ်လို့သူကဆက်ပြောပါတယ်။ဟုတ်ကဲ့တိုက်နေတော့မယ်ဗျ။900 300လောက်တိုက်တယ်ဗျဒီနေ့အဲဒီကုန်းသာမှာလည်းတိုက်တယ်ပြီးတော့ဖြည်းဖြည်းလေးမှလည်းနည်းနည်းတိုက်တယ်နောက်ပြီးတော့ဒီကြက်စကံမှာလည်းတိုက်တယ်ပြီးဒီမနေ့9နိုင်ဒီ9မနေ့9နိုင်ကြီး9နိုင်နေစတယ်နော်အဲဒါဆိုရင်ပြန်တိုက်ပြီးတော့ဟိုတစ်ချက်နားလည်းပြန်တိုက်လည်းတစ်ချက်နားလည်းပြန်တိုက်လည်းလုပ်မယ်လို့ပေါ့နော်အဲဒီစီကွန်ဖီပြကြတော့ဟိုကနတိုက်လေးနည်းနည်းဘုံလာချဲသွားတယ်ပြန်နေစင်းဘုံလာချဲသွားတယ်ပြီးတော့လည်းနည်းကြီးလည်းအခုတစ်ခုထုနေတော့မယ်ပြန်နေမြေတွင်ထိုးစစ်ဆင်လာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုဒီမော့ဆိုရိုက်ကောဖဲကိုမိုးပြဲစတဲ့မြို့နယ်တွေကပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေ၊ Greenie မျိုးသားများကာကွယ်ရေးတပ် KNDF ၊ Greenie တပ်မတော် KA အလဲပိုင်းနဲ့အထူးစစ်ဆင်ရေးအဖွဲ့အပါဝင်ဒေသခံ Greenie ကာကွယ်ရေးအဖွဲ့တွေကခုခံတိုက်ခိုက်နေတာပါ။မတ်လ9ရက်နေ့နဲ့6ရက်နေ့က60စက္ကန့်ဘက်ကိုစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုခုခံတိုက်ခိုက်ခဲ့ရပါစစ်ကောင်စီတပ်သား80နီးပါးထိဆုံးပြီး2ဦးကိုအရှင်ဖမ်းမိကလက်နက်ခဲယမ်းတွေအများပြားသိမ်းဆည်းရမိသလိုဒေသခံကာကွယ်ရေးအဖွဲ့တွေဘက်ကလည်းထိခိုက်ဒဏ်ရာရသူတွေရှိတယ်လို့ဒီမော့ဆိုမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ကသတင်းထုတ်ပြန်ထားပါတယ်။ဟိုဟုတ်ကဲ့တပ်ပြောတော့ပြင်ထန်တယ်ဟိုကအထူးဖြစ်တဲ့လက်နက်စီးပေါ့နော်လက်နက်ကြီးတော့ဟိုအစ်မပြတ်ထုတ်တယ်ပေါ့နော်။ဟိုတပ်ပြောတော့ပြင်ထန်ဖို့ပဲရှိတယ်ဗျကျွန်တော်အမြင်ပြောတော့ပေါ့နော်ဒီတပ်ပြောဆင်ရော့တော့မှာတော့မရှိဘူးဒီချက်ပြင်ထန်ဖို့ပဲရှိတယ်။လက်ရှိမှာတိုက်ပွဲဟာပြင်းပြထန်ထန်ဖြစ်ပွားနေဆဲဖြစ်ပြီးထိခိုက်သေဆုံးမှုအခြေအနေနဲ့ပတ်သက်လို့အသေးစိတ်မသိရသေးဘူးလို့ဒီမော့ဆိုမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ပြောရေးဆိုခွင့်ရှိသူကဆက်ပြောပါတယ်။ဖေဖော်ဝါရီ16ရက်နေ့ကစပြီးမိုးပြမြို့မှာစစ်ကောင်စီနဲ့ဒေသခံ Greenie ပူးပေါင်းတပ်တွေကြားတိုက်ပွဲတွေဆက်တင်ခဲ့ပြီးနောက်စစ်ကောင်စီကဖေဖော်ဝါရီလက်ကိုပိုင်းမှာမိုးပြနဲ့ဒီမော့ဆိုလမ်းမိုက်ကိုထိန်းချုပ်နိုင်ခဲ့ပါတယ်။အဲဒီနောက်ဒေသခံပြည်သူ့ကာကွယ်ရေးအဖွဲ့တွေဟာနမခုံမြို့ကနေစုခွာပေးခဲ့ရပြီးစစ်ကောင်စီဘက်ကဒီမော့ဆိုမြို့နယ်ဘက်ကိုထိုးစစ်ဆင်မှုအတွက်လက်နက်ကြီးပစ်ကူအပါအဝင်လေကြောင်းကနေအဆက်မပြတ်ပစ်ခတ်တိုက်ခိုက်နေတာကြောင့်ဒေသခံပြည်သူအများပြားဟာအိုးအိမ်တွေစုခွာပြီးစစ်ဘေးလွတ်ရာကိုတိမ်းချောင်နေရပါတယ်ခင်ဗျာ။